မင်္ဂလာနေနဲ့ခင်ပါရှင်မြစီမာတက်ဗျူစီစဉ်စတင်ပါပြီမြစီမာတက်ဗျူစီစဉ်ဒီကိုဝါရှင်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေရပါမိခင်ပြောင်စုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်ခြေနေပြီးကြောင်းမြစီမာတက်ဗျူရဲ့ရုပ်သံစီစဉ်ဒီကိုယာယီပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းဖမ်းဆီးထိန်းသိမ်းခံထားရပြီးတော့ထောင်နဲ့စစ်တပ်နဲ့ချမှတ်ခံထားရတဲ့အမေရိကန်နိုင်ငံသား Frontier မြန်မာသတင်းဌာနရဲ့သတင်းကမ်းအေဒီတာ Danny Fenster ကိုပြန်လွတ်လိုက်ပြီဖြစ်တဲ့အကြောင်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းက VOA ကိုတီးပြပြောဆိုထားပါတယ်ကျွန်တော်တို့ဒီ Yen Frontier မြန်မာသတင်းတောက်ပေါ့အမေရိကန်နိုင်ငံသား Danny Fenster တို့ဒီနေ့ကျွန်တော်တို့လွတ်ပေးလိုက်ပါတယ်ကျွန်တော်တို့ထုံးကတိုက်ကျွန်တော်ပြည်နေတာပေးလိုက်ပါတယ်ဒီကျန်တဲ့တရင်အချက်လက်အသေးစိတ်ကိုတော့ကျွန်တော်ထပ်မံထောက်ပြပေးသွားရအောင်။ကျွန်တော်တို့အနေနဲ့ကတော့ဒီတရင်သမားတွေမှမဟုတ်ပါဘူး။ကျန်တဲ့သူတွေပေါ့နော်။ကျန်တဲ့ဒီသူတွေကိုလည်းကျွန်တော်တို့သတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့ကိုက်ညီတယ်ဆိုရင်ဖြေလျှော့ပြီးတော့ကြာလွတ်ပေးရတယ်ဆောင်ရွက်လျက်ရှိတယ်။ယခင်ကလည်းကျွန်တော်တို့ပေါ့နော်တရင်ကျော်နာပြည်နယ်မတိုင်ခင်ဒီစန်တီယန်နေဒီကနေမှလည်းလွတ်ပေးခဲ့တာမျိုးတွေရှိပါတယ်။အကျဉ်းသားတွေလွတ်ပေးခဲ့တာမျိုးရှိပါတယ်။နောက်မှလည်းကျွန်တော်တို့အနေနဲ့ကတော့ဒီလိုမျိုးအစီအစဉ်မျိုးရှိတယ်လို့ပဲအကြံပြန်ပြောပြရလိမ့်တာ။ Danny Fenster ကိုစစ်ကောင်စီကပြန်လွှတ်ပေးလိုက်ပြီးတော့သူ့လက်ထဲကိုလွှဲပြောင်းပေးလိုက်ပြီးဖြစ်တဲ့အကြောင်းမြန်မာနိုင်ငံခီးစဉ်ကိုသွားရောက်နေတဲ့ New Mexico ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးဟောင်း Bill Richardson ကနိုဝင်ဘာလ15ရက်နေ့မှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့မေလကလေးကဖမ်းဆီးထိန်းသိမ်းခံထားရတဲ့ Danny Fenster ဟာသူ့ပုံမှာဆွဆွဲထားတဲ့အမှုတွေတဲကပုံမှာ905ကကြီးတက်မတော်ပြိုကွဲအောင်တွေးထိုးလှုံ့ဆော်မှုပုံမှာ71မတရားအသိဆက်သွယ်မှုနဲ့ပုံမှာ73လူဝင်မှုကြီးကြပ်ရေးဥပဒေချိုးဖောက်မှုစွဲချက်တွေနဲ့နိုဝင်ဘာလ12ရက်နေ့မှာထောင်ဒဏ်17နှစ်ချမှတ်ခံခဲ့ရပါတယ်။ဒါအပြင်အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေနဲ့နိုင်ငံတော်ကြီးညိုပြက်စီမှုကိုဥပဒေပုံမှာ124ကကြီးရုံးနဲ့လည်းထပ်တိုးတရားစွဲခံထားရတာလည်းဖြစ်ပါလိမ့်။အခုလိုထပ်တိုးတရားစွဲဆိုခံရပြီးတော့ထောင်ဒဏ်17နှစ်ချမှတ်ခံရပြီးတဲ့နောက်3ရက်အကြာမှာ Danny Fenster ပြန်လွတ်လာပါတယ်။ Danny Fenster ဟာပြီးခဲ့တဲ့မေလ24ရက်နေ့တုန်းကအမေရိကန်ပြည်အောင်စုကိုပြန်ဖို့ရန်ကုန်လေဆိပ်ကနေထွက်ခွာနေတဲ့အချိန်ဖမ်းဆီးခံခဲ့ရပါတယ်။မြန်မာနိုင်ငံမှာဆက်အနာသိမ်းမှုနောက်ပိုင်းဖမ်းဆီးခံထားရတဲ့သတင်းသမားအယောက်တရာကျော်ရှိပြီးတော့တဝက်နေပါကဆက်ပြီးတော့ဖမ်းဆီးထိန်းသိမ်းခံထားရစေဖြစ်ပါတယ်။ပုံမှန်မျိုးမျိုးနဲ့တရားစွဲဆိုခံထားရတာရှိသလိုအများစုကတော့တက်မတော်ပြုတ်ကွဲအောင်လှုပ်ဆောင်မှုပုံမှန်905ကကြီးနဲ့တရားစွဲဆိုထားရတာဖြစ်ပါတယ်။မြန်မာနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့အမေရိကန်နိုင်ငံသား Danny Fenster ကိုစစ်ကောင်စီကဒီလိုပြန်လွှတ်ပေးလိုက်တဲ့ပုံမှန်အကျိုးဆိုတဲ့အကြောင်းအမေရိကန်နိုင်ငံရဲ့ဝန်ကြီး Antony Blinken ကနိုဝင်ဘာလ15ရက်နေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီရဲ့အထင်မြင်လွဲမှားမှုကြောင့် Danny Fenster 6လနေပါကြာပြီးတော့ဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့ဆိုပြီးကြေညာချက်မှာဖော်ပြထားတာပါ။Danny Fenster ပြန်လည်လွတ်မြောက်ရေးလုပ်ကိုင်ဆောင်ရွက်ပေးဖို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီး Tom Biden နဲ့ရန်ကုန်မှာရှိတဲ့တန်ယုံအဖွဲ့ဖမ်းဆီးထိန်းသိမ်းခံထားရသူများဆိုင်ရာသမ္မတရဲ့အထူးသံတမန် Roger Carstens ကောင်စစ်ဝင်ရရှိရအပြင်အုပ်ချုပ်ရေးမှူးဟောင်း Bill Richardson တို့ကိုညွှန်ကြားခဲ့တဲ့ဆိုပြီးတော့လေနိုင်ငံခြားရေးဝန်ကြီး Blinken ကြီးညာချက်မှာဖော်ပြထားတာပါမကြာခင်မှာမိသားစုနဲ့ပြန်ဆုံနိုင်တော့မဲ့ Danny Fenster အတွက်ဝမ်းမြောက်မိသလိုမြန်မာနိုင်ငံမှာမတရားဖမ်းဆီးထိန်းသိမ်းခံထားရတဲ့သူတွေလွတ်မြောက်ရေးဆက်ပြီးတော့တောင်းဆိုသွားမယ်လို့ကြီးညာချက်မှာလည်းဖော်ပြထားတာပါမြန်မာနိုင်ငံအမျိုးသားပြည်နယ်တင်းမြေကြီးဆိုင်ရာဂျပန်အထူးကိုယ်စားလှယ် Nippon Foundation ဥက္ကဋ္ဌယိုဟီဆာဆာကာဝါဟာရခိုင်ပြည်နယ်ကိုရောက်ရှိနေပြီးတော့ပြီးခဲ့တဲ့နှစ်တုန်းကသူဦးဆောင်ညှိနှိုင်းပေးခဲ့တဲ့ရခိုင်ပြည်နယ်အတွင်းအေရခိုင်တပ်ဖွဲ့တွေနဲ့မြန်မာစစ်တပ်ကြားအပြစ်ခက်ရဲစဲရဲသဘောတူညီမှုနောက်ပိုင်းမှာအခြေအနေတွေကိုလာရောက်ပြီးလေ့လာခဲ့တာဖြစ်ပါတယ်။အေအဖွဲ့နဲ့မြန်မာစစ်တပ်ကြားအပြစ်ခက်ရဲစဲရဲဒီနေ့ပြည်ချိန်မှာအခုလိုရောက်လာတာဖြစ်ပြီးတော့ရခိုင်ပြည်နယ်ဖွံ့ဖြိုးရေးအတွက်ဂျပန်နိုင်ငံကထောက်ပံ့မဲ့အကူအညီတွေပေးအပ်နိုင်ဖို့အတွက်လည်းအခုလိုထပ်ပြီးလာတာဖြစ်တဲ့အကြောင်းဆဆာကာဝါကပြောပါလိရခိုင်ပြည်နယ်စစ်တွေမြို့နယ်တွေကတက်ကယ်ပြင်ဒုက္ခသည်စခန်းနဲ့အလိုတော်ပြည့်ကျောင်းကစစ်ဘေးဒုက္ခသည်စခန်းတွေကိုစစ်စကားဝါကသွားရောက်လေးလာခဲ့တယ်လို့ရခိုင်အမျိုးသားပါတီ ANP နဲ့လည်းတရားတွေ့ဆုံခဲ့ပါလိရခိုင်ပြည်နယ်ကောင်စီနဲ့စစ်စကားဝါတို့တွေ့ဆုံခဲ့တဲ့ဆိုပေမဲ့လည်းတစုံတရာဆွေးနွေးတိုင်ပင်ခဲ့တာမရှိဘူးဆိုပြီးတော့ပြည်နယ်ကောင်စီပြောခွင့်ရဦးလာသိန်းကပြောပါလိနွေမာလာဆန်နီရဲ့နေတုန်းကမြန်မာနိုင်ငံကိုရောက်ရှိလာတဲ့ဂျပန်ငြိမ်းချမ်းရေးအထူးကိုယ်စားလှယ်ယိုဟီဆဆာကာဝါကစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ဝန်ကြီးမေအောင်လှိုင်နဲ့ပြီးခဲ့တဲ့စနေနေ့တုန်းကတွေ့ဆုံခဲ့ပြီးတော့မြန်မာနိုင်ငံရဲ့အခြေအနေငြိမ်းချမ်းရေးလုပ်ငန်းစဉ်အကောင့်တွေဖော်မှုဂျပန်နိုင်ငံကပေးအပ်တဲ့အကူအညီတွေနဲ့နှစ်ဖက်ပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးခဲ့တဲ့အကြောင်းစစ်ကောင်စီကသတင်းထုတ်ပြန်ထားခဲ့ပါတယ်။မြန်မာနိုင်ငံကနေပြန်နေမထွက်ခွာခင်နိုဝင်ဘာလ16ရက်နေ့မှာရန်ကုန်မြို့မှာ SNLG ရှမ်းတိုင်းရင်းသားပါတီနဲ့ပြည်သူ့ပါတီအပါအဝင်နိုင်ငံရေးပါတီကောင်စား
ชื่อในเรื่องที่บุซีซินทาราพิบาริชမြန်မာတော်ဖီရစင်တွေကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။ခုတစ်ခါမှာတော့နိုင်ငံတကာသတင်းစောင့်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးချင်ပါတယ်ရှင်။ကုလသမဂ္ဂရဲ့ဥရုယာဒီဆိုင်ရာညီလာခံရဲ့ရလဒ်တွေဟာစိတ်မသက်သာပွဲရာပြနေပေမဲ့လည်းနိုင်ငံပေါင်း200နီးပါးကဥရုယာဒီပြောင်းလဲမှုကိုတားဆီးဖို့တိုးမြင့်လှုံ့ဆော်ကြမယ်ဆိုတဲ့သဘောတူညီချက်ကိုတော့ British ဝန်ကြီးချုပ် Boris Johnson ကချီးမွမ်းဂုဏ်ပြုခဲ့ပါတယ်။ A clear roadmap to limiting the rising global temperatures အချို့ချပိုင်းနိုင်ငံတွေကိုကျွန်တော်တို့စီးယုံသိမ်းသွင်းအားပေးအားမြောက်လုပ်ပေးလို့ရပေမဲ့သူတို့မလုပ်ချင်တာတွေကိုတော့ဖိအားပေးလုပ်ခိုင်းလို့မရဘူးလို့ Boris Johnson ကတင်းငွေတွေနေကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာပါနိုင်ငံတွေအနေနဲ့ဆုံးဖြတ်ပြီးအဲ့ဒီအတိုင်းရပ်တည်ကြရလိမ့်မယ်လို့လည်းသူကပြောပါတယ်Glasgow မှာနှစ်ပတ်ကြာကျင်းပခဲ့တဲ့ထိပ်သီးဆွေးနွေးပွဲရလဒ်နဲ့ပတ်သက်ပြီး Johnson ကဒီသဘောတူညီမှုတွေဟာတကယ့်သမိုင်းဝင်ဖြစ်ပြီးကြောင်မီးသွေးသုံးစွဲမှုကိုလည်းအဆင့်လိုက်လျှော့ချဖို့သဘောတူနိုင်ခဲ့တယ်လို့ပြောဆိုပါတယ်။ Britain နိုင်ငံ Liverpool စေယုံအပြင်ဘက်မှာတင်းငွေတွေနေရကားဘုံခွဲတိုက်ခိုက်မှုနဲ့ဆက်နွယ်ပြီးလူ3ယောက်ကို Britain ရဲတွေကအကြမ်းဖက်ဥပဒေနဲ့ဖမ်းဆီးထားပါတယ်။ပောက်ကွဲမှုကြောင့်လူတဦးသေဆုံးပြီးတဦးထိခိုက်ဒဏ်ရာရခဲ့တာပါ။အသက်21နှစ်နဲ့29နှစ်ကြားအမျိုးသား3ဦးကိုအင်္ဂလန်အနောက်မြောက်ပိုင်းမြို့ဖြစ်တဲ့ Kensington ဒေသမှာအကြမ်းဖက်မှုဥပဒေနဲ့ဖမ်းဆီးလိုက်တဲ့အကြောင်း Britain ရဲတပ်ဖွဲ့ကပြောပါရယ်။မြို့ရင်းလူနေရပ်ကွက်ထဲကလန်ဒလန်ကိုလည်းရဲတွေကပိတ်ဆို့ရှာဖွေခဲ့ပါရယ်။ဘာကြောင့်ဆိုတာကိုတော့အသေးစိတ်ထုတ်ပေါ်ပြောဆိုတာမရှိပါဘူး။တနင်္ဂနွေနေ့မနေ့က Liverpool အမျိုးသမီးစေယုံရှေတက္ကစီတစည်းပောက်ကွဲမှုဖြစ်ပွားခဲ့တဲ့အကြောင်းရဲတွေကသတင်းရခဲ့ပါရယ်။စေယုံအဝင်းသားမှာကားမီလောင်ပျက်စီးနေတဲ့ဓာတ်ပုံတွေလည်းတွေ့ရပါတယ်။ပောက်ကွဲမှုမဖြစ်ခင်လေးမှာတက္ကစီကားစေယုံရှေမှာရပ်နားခဲ့တဲ့အကြောင်းရဲတပ်ဖွဲ့ကကြေညာချက်ထုတ်ပြန်ပါတယ်။စုံစမ်းစစ်ဆေးနေစေဖြစ်ပြီးဒီထက်ပိုပြီးအတီးပြုတ်ချက်ပေးနိုင်မှုအချိန်ယူရနိုင်တယ်ဆိုတာကိုလည်းရဲတပ်ဖွဲ့ကပြောဆိုပါတယ်။တက္ကစီကားမောင်းတဲ့အမျိုးသားပောက်ကွဲမှုကြောင့်သေဆုံးသွားပြီးခီးသည်အမျိုးသားကတော့အသက်အန္တရာယ်စိုးရိမ်စရာမလိုတဲ့ဒဏ်ရာနဲ့ဆေးကုသခံယူနေတဲ့အကြောင်း Britain ရဲတပ်ဖွဲ့ကဆိုပါတယ်။ COVID ကာကွယ်ဆေးအပြည့်ထိုးပြီးထားသူတွေကိုပုံမှန်ခီးတဲ့တင်လေရင်တွေနဲ့အိန္ဒိယနိုင်ငံနဲ့ဝင်ရောက်ခွင့်ကိုတနင်္လာနေ့ကပြန်လည်ခွင့်ပြုလိုက်ပါတယ်။အိန္ဒိယနိုင်ငံတွင်းမှာကိုဗစ်ကူးစက်မှုနှုန်းကျဆင်းလာနေပြီးကာကွယ်ဆေးထိုးပြီးသူအရေအတွက်ပိုများလာနေချိန်မှာအခုလိုကန့်သက်ချက်တချို့ပြန်ရုပ်သိမ်းလိုက်တာပါ။နိုင်ငံထဲဝင်ရောက်လာတဲ့ခီးသွားတွေအနေနဲ့ကိုဗစ်ကာကွယ်ဆေးအဖြစ်ထိုးပြီးရမယ်အပြင်မဝင်ရောက်ခင်82နာရီအတွင်းရောဂါပိုးမရှိတဲ့အကြောင်းစမ်းသပ်အဖြေကိုရရှိထားမှာဖြစ်ပါတယ်။ဒါအပြင်တခြားကိုဗစ်ကာကွယ်ရေးဆိုင်ရာစီမင်းစည်းကမ်းတွေကိုလိုက်နာကြရမှာဖြစ်တယ်လို့အိန္ဒိယကျန်းမာရေးဌာနကပြောပါရယ်။နိုင်ငံတချို့ကခီးသွားတွေအတွက်တော့လေဆိပ်ကိုဆက်ရောက်ချိန်မှာလဲရောဂါပိုးရှိမရှိထပ်ပြီးဆေးရအောင်ပါပါ။ American UK နဲ့ဥရောပနိုင်ငံတော်တော်များများကခီးသွားတွေကတော့ကာကွယ်ဆေးထိုးပြီးကြောင်းအတီးပြုတ်လက်မှတ်ရဲ့ခိုင်မာမှုကိုအိန္ဒိယနိုင်ငံနဲ့အပြန်အလှန်လက်ခံသဘောတူညီထားတာကြောင့်ဆက်ရောက်ချိန်လေဆိပ်မှာဆေးထပ်ဆစ်စရာမလိုပါဘူး။ကိုဗစ်ကဘေးကြောင့်2020ခုနှစ်မတ်လကစလို့အိန္ဒိယနိုင်ငံထဲမှာပုံမှန်ခီးသည်တင်လေယာဉ်တွေနဲ့နိုင်ငံခြားခီးသွားတွေကိုဝင်ရောက်ခွင့်ပိတ်ပင်ထားတာအခုပထမဆုံးအကြိမ်ပြန်ဖွင့်ပေးလိုက်တာပါဈေးလုံးကားလေယာဉ်တွေနဲ့လာရောက်တဲ့ခီးသွားတွေကိုတော့ပြီးခဲ့တဲ့လကစပြီးပြန်ခွင့်ပြုပေးခဲ့ပါတယ်ထိုင်းနိုင်ငံမှာဘီယင်းစနစ်ကိုပြုပြင်ပြောင်းလဲပေးဖို့တောင်းဆိုတာတွေတရားမဝင်တဲ့အကြောင်းတရားရုံးတစ်ခုကဆုံးဖြတ်လိုက်တာကိုမကျေနပ်တဲ့အတွက်လူတွေထောင်ထဲချပြီးဘန်ကောက်မြို့တော်မှာတနင်္ဂနွေနေ့ကဆန္ဒပြခဲ့ကြပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့အပြန်အလှန်တိုက်ခိုက်မှုကြောင့်ဆန္ဒပြသူ3ဦးထဲမှနေထိခိုက်ဒဏ်ရာရခဲ့တာပါ။ဘရင်စနစ်ကိုကာကွယ်တဲ့ဆုံးဖြတ်ချက်နဲ့အတူထင်ရှားတဲ့ထိုင်းအစိုးရစန့်ကျင်ရေးလှုပ်ရှားသူ3ဦးကပြီးခဲ့တဲ့2020ဩဂုတ်လဆန္ဒပြပွဲအတွင်းပြောကြားခဲ့တဲ့မိန့်ခွန်းတွေဟာဘီယန်စနစ်ကိုဖျက်သိမ်းမှုရည်ရွယ်ခဲ့တာကြောင့်အပြစ်ရှိတယ်ဆိုပြီးထိုင်းဖွဲ့စည်းပုံတရားရုံးကပြီးခဲ့တဲ့တပတ်ပုတ်ထုံးနေ့ညကဆုံးဖြတ်ပေးခဲ့တာပါထိုင်းတက်ကြွလှုပ်ရှားသူတွေကတော့ဘီယန်စနစ်ပြုပြင်ပြောင်းလဲရေးနဲ့ဝေဖန်တဲ့သူတွေကိုအတရေဖျက်မှုနဲ့အရေးယူတဲ့ပုံမှန်တစ်တစ်နှစ်ကိုဖျက်သိမ်းပေးဖို့အပါအဝင်အချက်ဆက်ချက်ကိုတောင်းဆိုနေပါတယ်တနင်္ဂနွေနေ့ကဆန္ဒပြသူတွေဟာဖွဲ့စည်းပုံတရားရုံးတရားသူကြီးပုံလူတွေကိုမိရှို့ပြီးထိုင်းဘီယင်ပုံမှန်တွားရောက်လေရှိတဲ့ဂျာမနီနိုင်ငံတန်ယုံရှိမှလည်းဆန္ဒပြကြေညာချက်ထုတ်ပြန်ပါတယ်။ဥရောပကိုမကြာခဏတွားရောက်လေရှိတဲ့ထိုင်းပြည်မဟာဝိစရလောင်ကောင်းဟာတိုင်းရင်းပြည်ရာကိစ္စတွေကိုဂျာမနီနိုင်ငံကနေစီမံခန့်ခွဲနေတယ်ဆိုပြီးဆန္ဒပြသူတွေကတန်လျာရှိနေကြတာဖြစ်ပါတယ်ရှင်။ကျွန်မညညလွင်ပါ
မြစီမာတက်ဖီယူအစီအစဉ်ကိုထုံးလွှင့်ပေးနေပါတယ်အခုတော့အလိမ့်မတင်ဆက်ပေးထားတဲ့ဆာမားတပုတ်ကိုကြည့်အောင်ပါအီဂျစ်နိုင်ငံရဲ့ကမ်းခြေမြို့အလက်ဇန်ဒရီးယားဟာလွန်ခဲ့တဲ့နှစ်2000ကျော်ကမဟာဧကရာဇ်အလက်ဇန်ဒါတည်ထောင်ခဲ့တာဖြစ်ပြီးမီးတံငလျင်တံတိုင်းတစ်ပါးသိမ့်ပိုက်တဲ့ဒဏ်တွေကိုကြံ့ကြံ့ခံနိုင်ခဲ့ပေမဲ့အခုတော့ဥဒုရာသီပြောင်းလဲမှုဒဏ်ကိုခံစားနေရပါတယ်။အီဂျစ်နိုင်ငံရဲ့ဒုတိယအကြီးဆုံးမြို့အလက်ဇန်ဒရီးယားကိုမြေထဲပင်လယ်က၃ဘက်ဝန်းရံထားပြီးရေကန်နဲ့လည်းနှိစက်တာပါဒါကြောင့်ကဘာကြီးပူနေလာလို့ရေခဲတောင်တွေအေးပြော်လာတာနဲ့အမျှပင်လယ်ရင်မျက်နှာပြင်မြင့်တက်လာတာကအလက်ဇန်ဒရီးယားမြို့အပေါ်တက်ရောက်မှုကြီးပါတယ်။2100ပြည့်နေကြရင်ပင်လယ်ရင်မျက်နှာပြင်က 3.28 မီတာကနေ 3.68 မီတာပေနဲ့ဆိုရင်တပေကနေ3ပေအထိမြင့်တက်လာနိုင်တာကြောင့်ကမ်းခြေမြို့တွေမြို့ဝကျွန်းပေါ်ဒေသတွေနဲ့မြေနေပိုင်းတိုင်းပြည်တွေရေမြုပ်မဲ့အလားအလာစိုးရိမ်ရကြောင်းကုလသမဂ္ဂရဲ့ဥဒုရာသီပြောင်းလဲမှုဆိုင်ရာစစ်တမ်းအဖွဲ့ IPCC ကတတိပေးထားပါတယ်ဘယ်နေရာတွေမှာတက်ရောက်မှုပိုဆိုးမလဲဆိုတာကိုတော့အတိအကျမသိနိုင်ဘူးလို့ပညာရှင်တွေကသုံးသပ်ပါတယ်အလက်ဇန်ဒရီးယားမြို့မှာလူဦးရေ၅သန်းထပ်မနေနေထိုင်ပြီးလေဆိပ်ရှိတဲ့မြို့ဖြစ်တဲ့အပြင်တိုင်းပြည်ရဲ့ဆက်မှုထုတ်လုပ်မှုအားလုံးရဲ့40ရာခိုင်နှုန်းကိုအလက်ဇန်ဒရီးယားမှာလုပ်ကိုင်တာဖြစ်ပါတယ်။ဒီကမ်းခြေမြို့မှာရေလိုင်းတိုက်စားမှုဒဏ်ခံနိုင်အောင်ကွန်ကရစ်အတားအဆီးတုံးတွေကိုအစိုးရကလိုက်ချထားပါတယ်။အလက်ဇန်ဒရီးယားမြို့မှာမိုင်40လောက်ကမ်းခြေရှိပြီးနှွေရာသီမှာအပန်းဖြေခရီးသွားတွေအလာများတာဖြစ်ပါတယ်။အခုဒီကမ်းခြေမှာတိုက်စားမှုလက္ခဏာတွေတွေ့နေရပါတယ်။ဒီကမ်းခြေတွေနဲ့15ရာစုတွေကစောက်ထားတဲ့အထင်ကြီးဂိတ်ဘေးခံတပ်ကိုကာကွယ်ဖို့အီဂျစ်ကမ်းခြေကာကွယ်ရေးအာဏာပိုင်တွေကစီမံကိန်းချမှတ်ဆောင်ရွက်နေပါတယ်။min 12 kilometer min al hawajiz tam inshaaha ala mukhtalif ကျွန်တော်ရှိတဲ့ကဏ္ဍတွေတခြား12 kilometer ထက်ရှိတဲ့အသားစီးတွေကာထားပြီးစီမံကိန်းဒုတိယအဆင့် PC အောင်အခုလုပ်နေပါတယ်။ကမ်းဆက်ကိုကာကွယ်ဖို့တာမကကိတ်ဘေးခံတပ်လိုအလက်ဇန်ဒရီးယားရဲ့အထင်ကြီးနေရာတွေကိုကာကွယ်ဖို့အတွက်အသားစီအစ်စ်တွေကိုဘာဟာရီအေရီယာထဲမှာချထားတာကိုတွေ့ရမှာပါခံတပ်မှီပြီးစောက်ထားတဲ့ကြောက်တုံးကြီးကိုလိုင်းကြီးရေတိုက်စားမှုထံကနေကာကွယ်နိုင်အောင်အသားစီတွေကိုစောက်ထားတာဖြစ်ပါတယ်အလက်ဇန်ဒရီးယားမြို့မှာနှွေတာရှိပြီးစောင်းဝင်တာနောက်ကျတာကိုသတိထားမိကြောင်းကမ်းခြေမှာအလုပ်လုပ်တဲ့ရင်းငုံသမားလှေပိုင်ရှင်အာမတ်အီဘရာဟင်ကပြောပါတယ် انا لسه في شهر 10 والناس مصيف شغال اوتوبال လာတဲ့ရောက်တာတောင်မှအပန်းဖြေစကမ်းတွေမှာလူရှိနေတုံးပါပုံမှန်ဆိုအော်တိုဘာလမကုန်ခင်နှွေရာသီကုန်တာပါအခုချိန်ထိပင်လယ်ထဲမှာရေဆင်းကူးလို့ရလောက်အောင်နှွေးပါတယ်ဆောင်းအဝင်နောက်ကျပြီးအလက်ဇန်ဒရီးယားကိုဆောင်းတွင်းရောက်ရင်လဲအေးထက်အယံပြင်းထန်ပါတယ်အီဂျစ်နိုင်ငံရဲ့များပြားတဲ့လူဦးရေတန်း100ကျော်ကြောင်းပတ်ဝန်းကျင်ထိခိုက်မှုများကြောင်းကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDF ကဖော်ပြထားပါတယ်ဆိုင်ပြိုးရဲနဲ့ကမ်းခြေဒေသတွေမှာဥဒုရာသီပြောင်းလဲမှုပိုခံစားရနိုင်တယ်လို့စစ်တမ်းတွေမှာဖော်ပြပါဗျ။အဆိုဆုံးအခြေအနေဖြစ်မယ်ဆိုရင်လက်တင်အမေရိက၊မြောက်အာဖရိက၊ဆာဟာရာပိုင်းအာဖရိက၊အရှေ့ဥရောပနဲ့ဗဟိုအာရှ၊တောင်အာရှ၊အရှေ့အာရှနဲ့ပစိဖိတ်ဒီဒေသ6ခုမှာနေတဲ့လူ216သန်းဟာသူတို့တိုင်းပြည်တွေကနေကိုယ်စီထွက်ခွာပြောင်းရွှေ့နေထိုင်ရမယ်လို့အစီရင်ခံစာမှာတွက်ချက်မှန်းဆထားပါတယ်ရှင်။ကျွန်မအလေးမှာပါအခုဆက်ပြီးတော့နောက်ဆုံးရငွေလင်းနှုန်းရွှေစည်နဲ့စက်သုံးစည်စည်နှုန်းတွေကိုပြောပြပေးကြပါမယ်။နိုဝင်ဘာလ15ရက်နေ့နောက်ဆုံးရဘဟုပန်ငွေလင်းနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1969ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြပငွေလင်းကောင်တိုင်မှာတော့မိနစ်ကညနေခင်းမှာဒေါ်လာကို1989ကျပ်ကနေ1984ကျပ်ထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကဒေါ်လာကိုမြန်မာကျပ်ငွေ1985ကျပ်ကနေ1986ကျပ်ထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို18,940ကျပ်ရှိပါသည်စက်သုံးစည်ဈေးတွေကတော့ Octane 92 လီတာကို1385ကျပ်နဲ့ Octane 95 လီတာကို1435ကျပ်ဈေးဖြစ်ပါသည်ဒီဈေးတလီတာကတော့1345ကျပ်ပါမန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါသေးရှင်မြစီမာတက်ဗီယိုစင်တွေကတော့ဒီလောက်ပါပဲရှင်။မြစီမာတက်ဗီယိုစင်တွေကိုကြည့်ရှုခဲ့ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေရှင်။